မချခင်ချိန်တွင်းမှာရောက်လာမယ့်2024ခုနှစ်ခုနှစ်လပိုင်းဆွေကာလအတွင်းမှာကံကောင်းတဲ့နေ့နယ်လေးတွေရှိတယ်။ကံကောင်းတဲ့နေ့နယ်တွေကိုမပြောခင်မကောင်းတဲ့ຢာကိုတော့အရင်ပြောရမှာ။ဘာကြောင့်လဲဆိုတော့မကောင်းတဲ့ຢာကတစ်ခုပဲရှိတာ။ဆိုတော့အင်္ဂါနံတစ်ခုပဲခုနှစ်လပိုင်းဆွေကာလမှာမကောင်းတာ။တခြားနေ့နယ်တွေကလည်းကောင်းတယ်။ဆိုတော့အင်္ဂါနံကိုဖဲတခြားနေ့နယ်တွေအကုန်ကောင်းတယ်။ဆိုတော့ခုနှစ်လပိုင်းဆွေကာလတွေမှာကံကောင်းတဲ့နေ့နယ်တွေခွဲမယ်ဆိုရင်တနင်္ဂနွေတနင်္လာဘုံတစ်ခုကြာတဲ့ပြီးတောက်ကြာဆက်နေသတ်သဖြင့်ဒီနေ့နယ်6ခုလုံးအားလုံးဒီဘက်ကအကောင်းတဲ့ဘက်ကပိုင်းကိုရောက်ရှိလာတယ်လို့ကျွန်တော်သတ်မှတ်လို့ပြရတယ်။ကံအချိန်လေးကကောင်းလာတာဆိုတော့ဒါလက်ရှိမှာကိုယ်အနေနဲ့အခက်အခဲတွေရှိနေမယ်ဆိုလို့ရှိရင်ပြည်လေသွားနိုင်တယ်ဆိုတဲ့သဘောတရားပေါ့။ဆိုတော့ခွန်လာပိုင်းနဲ့ပတ်သက်ပြီးတော့မှကံကောင်းတဲ့နေ့နဲ့တွက်ချက်တဲ့နေရာမှာကျွန်တော် E4 နဲ့ဆို速度ပေါင်း4ရွက်လောက်တောင်ရတယ်။ကျွန်တော်တခုချင်းစီကိုအသေးသေးရှင်းပြမယ်။ VUS ရှင်းမှာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့တခြားလေးနားထောင်မှုလိုလိမ့်မယ်။ခွန်လာပိုင်းဆိုတဲ့ color တွေမှာကဒီကံကောင်းတဲ့နေ့နဲ့6ခုကိုကျွန်တော်တို့အုပ်စု3စုလေးပြန်ခွဲရတယ်။ပထမအုပ်စုအုပ်စုအနေနဲ့ကောင်းတာကကျွန်တော်တို့စနေနဲ့ကြာတာရီနဲ့ကပထမအုပ်စုအုပ်စုအနေနဲ့ကောင်းတဲ့ထင်မှာပါတာ။ဘာကြောင့်လဲဆိုတော့ဒီစနေနဲ့ကြာတာရီနဲ့ကကျွန်တော်လွန်ခဲ့တဲ့9လပိုင်း6လပိုင်းဒီလိုကာလတွေမှာကံချင်နေအပြည့်ဆိုရင်ဒါမကောင်းတဲ့အပိုင်းလေးတွေကိုရင်ဆိုင်နေခဲ့ရတာအစင်မပြေမှုလေးတွေကိုကြော်ဖြတ်လာခဲ့ရတာဒါပေမဲ့ဒီ9လပိုင်းကိုရောက်ပြီဆိုတဲ့အတိုင်းအတာမှာကြာတော့ကောင်းတဲ့အပိုင်းကိုရောက်ရှိတော့တာဖြစ်တဲ့အတွက်ကြောင့်စနေနဲ့ကြာတာရီနဲ့ကတော့ဒါပထမအုပ်စုအုပ်စုအနေနဲ့ကောင်းတဲ့ထင်မှာရက်တည်နေရာလေးတွေ့ရတယ်ဒါဒုတိယအနေနဲ့ကကြာတော့တနင်္ဂနွေနေ့ပုံတခုတနင်္ဂနွေနေ့ပုံတခုနဲ့ကလည်းကံအကောင်းဆုံးအပိုင်းကိုရောက်ရှိလာတာဖြစ်တဲ့အတွက်ဒုတိယအနေအားအနေထားမှာကောင်းမွန်တဲ့ထဲမှာပါတယ်တတိယအနေနဲ့ကကြာတော့တောက်ကြတဲ့တနင်္လာဆိုတော့ပထမအုပ်စုစနေကြာတာရိဒုတိယတနင်္ဂနွေဘုတ်တခုတတိယတောက်ကြတနင်္လာသာသဖြင့်ဒီနေ့နဲ့6ခုလုံးကကန်ချင်နေအပြည့်ဆိုရင်ခုနှစ်လပိုင်းအတွင်းမှာကောင်းတဲ့အပိုင်းကိုရောက်ရှိလာမှာဖြစ်ပါတယ်ကျွန်တော်တို့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးမစပြောပဲပေါ့နော်အဲဆိုခုနှစ်လပိုင်းနဲ့ကိုစပြီးမှရောက်သွားပြီဆိုတာနဲ့သူကဘယ်လိုမျိုးအခိုက်အတန့်မျိုးတွေကြုံလာမှာလဲဆိုလို့ရှိရင်ဒီနေ့နဲ့6ခုလုံးအနေနဲ့ကစိတ်ထဲမှာမခံမရဖြစ်နေတဲ့ကိစ္စတွေကိုယ်စိတ်ထဲမှာနည်းနည်းလေးဟိုစိုးစားပြီးတော့မှနည်းနည်းအာမန့်ထည့်ထားတဲ့ကိစ္စမျိုးတွေအဓိကတော့စိတ်ပိုင်းဆိုင်ရာအရာအောင်ဤတီးခံနေကြရတဲ့အခိုက်အတန့်မျိုးတွေကကောင်းတဲ့အပိုင်းကိုရောက်သွားမယ်ဆိုတဲ့သဘောတရားလေးရှိတယ်။ဆိုတော့အဓိကဆိုလိုချင်တာစိတ်ထဲမှာမခံမရဖြစ်နေတဲ့ကိစ္စတွေကိုယ့်ရဲ့စိတ်ထဲမှာအားမလို့အားမရဖြစ်နေတဲ့ကိစ္စတွေကိုယ့်ရဲ့စိတ်ထဲမှာတခုခုငါလှုပ်ချင်နေဆိုတဲ့စိတ်မျိုးတွေရှိနေခဲ့ပြီးတော့မှအားကျုံမှန်တဲ့စီစဉ်ထားတဲ့ကိစ္စတွေဒါတွေအားလုံးကကောင်းတဲ့အပိုင်းကိုရောက်ရှိသွားမှာဖြစ်တဲ့အတွက်ကြောင့်ညသောအဖြစ်ဒီတနင်္ဂနွေစနေဇန်နဝါရီဘုတ်တူတောက်ကြတနင်္လာအဲဆက်လက်ပြီးဒီနေ့နဲ့နေ6ခုလုံးအားလုံးဒီဘက်ကကောင်းတဲ့အပိုင်းကိုရောက်ရှိသွားမှာဖြစ်ပါတယ်။ကန်ချင်းကကောင်းလာမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်အတွက်အခွင့်အမ်းကောင်းတွေပေါ်လာမယ်ဆိုတဲ့သဘောတရားအခွင့်အမ်းကောင်းတွေကိုပြပြဝဝအသုံးချနိုင်ပြီးတော့မှကိုယ့်အတွက်တိုးတက်စရာလမ်းကြောင်းအစ်စ်လေးတွေပေါ်လာမယ်ဆိုတဲ့အတိုင်းအတာမှာအခွင့်အမ်းကောင်းတွေများပေါ်လာနိုင်တယ်။ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့လည်းကောင်းလက်ရှိမိမိရည်ရွယ်ထားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်းကောင်းအကူအညီထောက်ပံ့ပေးမဲ့လူတွေကိုကြိုးစားနေတဲ့ကိစ္စလေးတွေကိုနောက်ကနေ support ပေးမဲ့ပုံစံမျိုးလေးတွေဒါကြုံလာတဲ့ထင်မှာပါတယ်အဲ့အတွက်ကြောင့်အတိတ်ကိုပြန်ကြည့်ငါအရင်တော့ငါအပတ်တကုတ်ငါလုံနေခဲ့တဲ့ကိစ္စငါအရင်တော့ကငါလုံရှင်ခဲ့တဲ့ငါစဉ်းစားထားတာအဲဒီလိုဟာလေးတွေက account ထဲပေါ်လာမှဖြစ်တယ်ဆိုတော့လုံနိုင်ကင်နိုင်သွန်းအပြည့်အဝအသုံးချပြီးတော့မှ account ထဲပေါ်ခွင့်ရလာမှဖြစ်တဲ့အတွက်ကြောင့်လုပ်ငန်းတွေစဖို့အတွက်တွေဆိုလည်းဒါအဆင်ပြေလာတယ်အလောက်ကနေပတ်သက်ရင်လည်းကောင်းတဲ့အပိုင်းကိုရောက်ရှိလာရဲ့လို့ကျွန်တော်သတ်မှတ်လို့ရတယ်အဓိကတော့ကိုယ့်ရဲ့အတိတ်ကမကျင်ညက်ချက်တွေကိုဒါပြန်လဲခြေပပြီးတော့မှအောင်မြင်မှုဘက်ကိုသွားတယ်ဆိုတဲ့သဘောတရားလေးကိုကျွန်တော်ဥတည်သွားတာစနေနံဒီ9လပိုင်းဆိုတဲ့ကာလကစနေနံဖြစ်တဲ့အတွက်ကြောင့်များသောအဖြစ်ကတော့ပူလောင်စရာလေးတွေကြားရရနေတိုးတက်တဲ့သဘောတရားဒီပုံစံဖြစ်တဲ့အတွက်ကြောင့်များသောအဖြစ်ကတော့ရုံးကန်လှုပ်ရှားရင်းနဲ့ပဲအဲ့လိုမျိုးကိုယ့်ရဲ့မခံကျင်စိတ်တွေကနေပေါက်ကွဲထွက်လာပြီးတော့မှအောင်မြင်တဲ့ဘက်ကိုရောက်သွားတယ်ဒါလိုပုံစံလေးတွေများသောအဖြစ်သွားတယ်ဆိုတော့အတိတ်ကဖြစ်ခဲ့တဲ့ပြဿနာတွေပြီးတော့ကိုယ့်ရဲ့အတိတ်ကဖြစ်ပေါ်ကြုံတွေ့နေခဲ့ရတဲ့ရန်အတိုက်ခိုက်အနှောက်အယှက်တွေကိုလည်းဖြေရှင်းလို့ရလာမှာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကကိုယ့်ရဲ့စိတ်ထဲမှာပေါ့နော်အဲ့လိုမျိုးတခုခုကိုတီးခန့်နေခဲ့ရတဲ့အရင်တော့ပေါ့နော်9လပိုင်း6လပိုင်းစသဖြင့်အဲ့လိုကာလပေါ့ဗျာတခုခုအောင်းဤခဲ့ရတဲ့ကိစ္စတွေတခုခုကိုတီးခန့်ခဲ့ရတဲ့ကိစ္စလေးတွေကလည်းအားလုံးကပေါက်ကွဲထွက်လာပြီးတော့မှတိုးတက်သွားမယ်ဆိုတဲ့သဘောတရားလေးကိုများသွားဖြစ်သွားတာအဲဆိုတော့ကောင်းတဲ့အပိုင်းကိုမသွားတာဖြစ်တဲ့အတွက်ကြောင့်ကောင်းတဲ့အပြောင်းလဲတွေများသွားကြုံလာတတ်တယ်သတ်မှတ်လို့ရတယ်ဆိုတော့မြုပ်နေတဲ့အစွမ်းစာတွေပြန်ပေါ်လာမှဖြစ်တဲ့အတွက်ကြောင့်ကိုလှုပ်ရှင်ခဲ့တဲ့အရာကိုဖြစ်ရှင်ခဲ့တဲ့အရာကိုကြိုးစားခြင်းခဲ့တဲ့အရာလေးတွေကဒါစတင်ဖို့အတွက်အခွင့်အမ်းကောင်းလေးတွေများသောပေါ်လာမယ်လို့ကျွန်တော်တို့သတ်မှတ်လို့ရမှာဖြစ်ပါတယ်။နောက်တစ်ခုကကိုယ့်ရဲ့ဘဝအတွက်အရေးပါတဲ့ဆုံးဖြတ်ချက်တွေချလာနိုင်ပါတယ်။ဒါမိသားစုနဲ့ပတ်သက်ရတော့၎င်းကိုယ့်ရဲ့အလောက်ကန်နဲ့ပတ်သက်ရတော့၎င်းပြီးတော့ကိုယ့်ရဲ့ဒီဘဝရှေ့ရင်းနဲ့ဆက်ဆက်ပြီးတော့မှတော့၎င်းအရေးပါတဲ့ဆုံးဖြတ်ချက်လေးတွေချရတတ်တယ်။ဥပမာနိုင်ငံရောက်သွားဖို့လုပ်ကိုလုပ်တော့မယ်။သို့မဟုတ်ငါဂျပန်သားအတင်းကိုတင်တော့မယ်။ငါသွားဖို့သွားတော့မယ်။သို့မဟုတ်ကိုကဥပမာကျောင်းပြန်တက်တော့မယ်။စသဖြင့်ပေါ့ဗျာ။ဥပမာလုပ်ငန်းဆိုတဲ့ငါပြန်လုပ်တော့မယ်။အဲ့လိုမျိုးကိုယ့်ရဲ့အနေနဲ့ဒီကိုယ့်ရဲ့ဘဝအတွက်တစ်ခုခုစဉ်းစားရမယ့်ကိစ္စဆုံးဖြတ်ချက်ချရမယ့်ကိစ္စတွေအနေနဲ့ကလုံးဝကောင်းတဲ့ဘက်ကိုရောက်လာမှာ။ခီးပိုင်သွားတာနဲ့ပတ်သက်ရင်လေတကောင်းမွန်လာတာဖြစ်တဲ့အတွက်ကြောင့်ခီးပိုင်ထွက်ဖို့အတွက်ဒီမှာဆိုလို့ရှိရင်လည်းအဆင်ပြေတယ်။နယ်ဝေးချမ်းနဲ့ပတ်သက်တာ၊နိုင်ငံချမ်းနဲ့ပတ်သက်တာ၊လူမျိုးကြဘာသာကြားတွေနဲ့ဆက်ဆက်ပြီးတော့မှခီးပိုင်သွားဖို့အတွက်ဒီမှာဆိုလေကောင်းတဲ့ဘက်ကိုရောက်ရှိနေမှာကိုယ့်ရဲ့မိသားစုအတွက်တစ်စုံတစ်ခုခုအထောက်ပံ့ပေးဖို့စူးစမ်းရုံးကြရမယ်ကာလတစ်ခုရောက်ရှိနေတာလို့ပြောရမှာဖြစ်တယ်။ဆိုတော့မိသားစုအတွက်ငါလောက်ကိုလောက်ရမယ်။အဲဒါမှမဟုတ်ကိုယ့်ရဲ့မိသားစုကိုပြန်ပြီးတော့ထောက်ပံ့ကိုထောက်ပံ့ရမယ်။ဒါလိုပုံစံလေးတွေနဲ့ကိုယ့်ရဲ့စိတ်ထဲမှာဖြစ်ပေါ်နေပြီးတော့မှမိသားစုအတွက်ငွေကြေးပိုင်းဆိုင်ရာအားဖြင့်တော့၎င်း။ဒါမှမဟုတ်မိသားစုအတွက်တစ်ခုခုကိုကအငယ်ဆုံးဖြစ်နေမယ်ဆိုရင်တောင်မှကိုကအကြီးဆုံးနေရာလေးကနေပြီးတော့မှစူးစမ်းပေး
းမယ်ဆိုတဲ့ပုံစံမျိုးလေးတွေများသောအားဖြင့်ကြုံရတတ်တာအဲ့ဒါကြောင့်မခန့်ညင်စိမ့်နဲ့တိုးတက်မဲ့ကာလဆိုတော့ကိုယ့်ရဲ့စိတ်ထဲမှာဖြစ်ရှင်နေတဲ့အရာကိုတီးခံနေကြရအရာကိုတခုခုကြံစီနေကြတဲ့အရာလေးတွေကိုဒါပေါက်ကွဲထွက်သွားပြီးတော့မှအန်းဆိုပြီးတော့မှကြိုးစားလိုက်မယ်ဆိုတဲ့ကာလတခုလို့ကျွန်တော်သတ်မှတ်ရတာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကကိုယ့်ရဲ့ဘဝအတွက်အရေးပါတဲ့အရာနဲ့အရေးမပါတဲ့အရာတွေကိုလည်းခွဲခြားသိမြင်လာမှာဖြစ်တဲ့အတွက်ကြောင့်ငါဘယ်ဟာတွေကတော့ငါလုံနေတာငါမားနေပြီငါဘယ်ဟာလေးတွေတော့ငါအများတော်အဖြစ်လုံးသိနေဒါလေးတွေကငါအတွက်ကောင်းတယ်ဒါကတော့ငါအတွက်မကောင်းဘူးဆက်ပြီးကို့အတွက်လည်းအကောင်းတဲ့အစိုးနေရလေဝေဖန်ပိုင်းချနိုင်သွန်းနေရောက်ရှိလာမှာဖြစ်ပါတယ်ဆိုတော့အလုတ်ကန်ပိုင်းနဲ့ပတ်သက်ပြီးတော့မကြည့်မယ်ဆိုရင်တော့ဒါအလုတ်တွေပါပြောင်းဖို့အတွက်ဒီပါကြိုးစားမယ်ဆိုလို့ရှိရင်နည်းနည်းလေးမကောင်းသေးဘူးဆိုတော့လက်ရှိအလုတ်မှာအကိုလုံးမယ်လို့သုံးဖြတ်ချထားသုံးဖြတ်ချထားတဲ့အရာလက်ရှိကို့ရဲ့အလုတ်ကန်နဲ့ပတ်သက်ပြီးတော့မှငါဒါကိုငါလုံတော့မယ်ဆိုပြီးတော့မှရည်ရွယ်ထားတဲ့ကိစ္စဒါကိုပဲဦးစားပေးတာကကို့အတွက်ပို့ပြီးတော့မှအဆင်ပြေမယ်ဒီအတွက်ကြောင့်အလုတ်ကန်နဲ့ပတ်သက်လို့အပြောင်းလဲတွေပါလုံးဖို့ကြိုးစားမယ်ဆိုရင်တော့ဒါမကောင်းသေးဘူးအလုတ်ကန်အပြောင်းနဲ့မလုံးနိုင်အောင်လို့ကျွန်တော်တတ်မှတ်လို့ပြရမယ်။လူအများနဲ့ဝိုင်းဖွဲ့ပြီးတော့မှလောက်ရတဲ့လုပ်ငန်းတွေမှာလည်းနည်းနည်းတော့တတိထားမှာဆိုတော့အသင်းအဖွဲ့တွေနဲ့ပေါင်းရတယ်။အဖွဲ့အစည်းနဲ့လောက်ရတဲ့လုပ်ငန်းမျိုးတွေစက်တူလောက်ရတဲ့လုပ်ငန်းမျိုးတွေရှယ်ယာထည့်တာတို့ငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့မှရှယ်ယာထည့်တာမျိုးတွေဒါမျိုးတွေနဲ့ဆက်ဆက်တဲ့လုပ်ငန်းတွေဆိုလို့ရှိရင်ကိုယ့်အတွက်အခက်အခဲလေးကြုံရနိုင်ပါတယ်။ဘယ်နေရာတွေမှာကောင်းသွားလဲဆိုတော့ကိုယ်ပိုင်လုပ်ငန်းလုပ်နေတဲ့သူတွေကောင်းသွားတယ်။ပြီးတော့လူအများကိုအုပ်ချုပ်စီမံခန့်ခွဲပေးနေရတဲ့အပိုင်းဝန်ထမ်းပိုင်းတွေမှာပို့ပြီးတော့မှတိုးတက်သွားနိုင်ရှိတယ်။အဲ့အတွက်ကြောင့်မိမိကိုယ်တိုင်ဦးစီးဦးဆောင်ပြီးတော့မှလုပ်နေရတဲ့လုပ်ငန်းတွေဆိုရင်တော့ခွန်လာမဲဆိုကာလာမှာအချိန်ဟုန်ကောင်းကောင်းနဲ့ကိုယ့်ရဲ့မခံခြင်းစိတ်တွေကနေကြိုးစားရင်းနဲ့ပဲတိုးတက်လာမဲ့နေသားလို့ကျွန်တော်သတ်မှတ်ရမှာဖြစ်တယ်။မကောင်းတဲ့ရာကကျတော့ तू က 2-3 နဲ့ပတ်သက်တာတော့မကောင်းခင်ဗျ။ဒါလေးလုတ်တဲ့မိတ်ဆွေတွေအနေနဲ့ကတော့တစ်ချက်တတိထားဖို့လိုပါပါနော်။နောက်တစ်ခုကနေရာဌာနအပြောင်းရွှေ့အပြောင်းလဲလုပ်ဖို့အတွက်ဆိုခွန်လာပိုင်းကမလုတ်တဲ့နဲ့ကာလာဖြစ်တဲ့အတွက်ကြောင့်ရောက်တို့ဖြီတာတို့လာတာတို့ပို့အတွက်ပြောတာတို့ငွေကြေးပိုင်းနဲ့ပတ်သက်လို့တိုးတက်ဖို့အတွက်ပြောတာမျိုးတွေတို့အဓိကတော့ရောက်တို့တာတို့နေရာပြောင်းဖို့အတွက်ပြောတာဆိုတာမျိုးတွေဒါမျိုးတွေကတော့မလုံးသိဘူးလို့ကျွန်တော်တတ်မှတ်လို့ရမယ်ဆိုတော့အလုတ်ကင်ပိုင်းနဲ့ပတ်သက်တာတို့များသောအားဖြင့်တော့ကောင်းတဲ့ပိုင်းကိုသွားတယ်အဓိကတော့အလုတ်ဒီပိုင်းနဲ့ပတ်သက်လို့အပြောင်းလဲတွေအပြောင်းရွှေ့တွေမလုံးနဲ့ဒါလိုသဘောတရားမျိုးဆိုလိုချင်တာဖြစ်ပါတယ်အမှုခင်းနဲ့ပတ်သက်နေရတဲ့သူတွေအစိုးရရုံးကကနာအကြီးကဲဌာနဆိုင်ရာအကြီးကဲအမှုခင်းရုံးကကနာတွေနဲ့ပတ်သက်နေရတဲ့သူတွေကတော့အနည်းနဲ့များလေးသတိထားပေးရမှာဖြစ်ပါတယ်။ငွေကြေးပိုင်းနဲ့ပတ်သက်တဲ့ကံကြမ္မာကိုကြည့်မယ်ဆိုရင်ကောင်းတဲ့ထင်လို့မပါနေတာငွေကြေးကံလေးကောင်းလာတာဖြစ်တဲ့အတွက်ကြောင့်ငွေဝင်ကိန်းရှိလာတယ်ဆိုတဲ့သဘောတရားလေးသွားတယ်။ဒီအတွက်ကိုယ့်ရဲ့အလောက်ကိုင်းကိုကြည့်မယ်ဆိုလဲအဆင်ပြေလာတယ်။ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာကိုကြည့်မယ်ဆိုလဲကောင်းတဲ့အပိုင်းနဲ့မပါလာတယ်။ဆိုတော့ငွေကြေးပိုင်းအလောက်ကိုင်းပိုင်းဆက်ဆက်ပြီးတော့မှတိုးတက်သွားတာဖြစ်တဲ့အတွက်ကြောင့်ငွေကြေးပိုင်းနဲ့ပတ်သက်လို့အခက်အခဲကြုံနေရမယ်ဆိုရင်ပြန်အဆင်ပြေလာနိုင်တယ်လို့သတ်မှတ်ရမှာဖြစ်ပြီးတော့ငွေဝင်ကိန်းရှိတယ်ဆိုတဲ့အတိုင်းဒါမှမြုပ်နေတဲ့ငွေတွေရသရှိတဲ့ငွေတွေအသုံးမချေးတာငါထားတဲ့ငွေတွေလက်ရှိငွေကြေးတဲ့ပတ်သက်လို့ပူပန်တော့ကရောက်နေရတဲ့ကိစ္စလေးတွေကအနည်းနဲ့အများပောက်ရောက်သွားမယ်ဆိုတဲ့အနေအထားလေးတွေ့ရတယ်ငွေဝင်ကိန်းရှိတာဖြစ်တဲ့အတွက်ကြောင့်ကံတရားကြောတောင်ကြောင်တော့၎င်းလည်းငွေဝင်တာဆိုတော့အဲထီထိုးတာမျိုးတွေကန်ဆန်းတာမျိုးတွေလည်းလုံးတင်တယ်လို့ကျွန်တော်အနေနဲ့အကြံပေးတယ်တခုရှိတာကငွေကြေးနဲ့ပတ်သက်လို့အကူအညီတွေပါယူတောင်းမယ်ဆိုလို့ရှိရင်တောက်ကြာတနေ့လာချက်တာပရိဘုတ်တို့ဟုဒီနေ့နဲ့နေစီမှာအကူအညီတောင်းမှာရနိုင်ကိန်းရှိတယ်ငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့မှမလုံးတင်တဲ့တွဲဖက်တဲ့နေ့နဲ့နေနေဆိုလို့ရှိရင်အင်ကားတို့စနေတို့တနေ့တွေနေနေဆိုရင်ဒါသူတွဲမလုပ်သင့်ဘူးငွေကြီးပိုက်ချီရငါလာမျိုးတွေဒါဆိုမလုပ်သင့်ဘူးလို့တတ်မှတ်ရမယ်ကိုယ့်ရဲ့အောက်လက်ငယ်သားပေါ့နော်ကိုယ့်ရဲ့အောက်လက်ငယ်သားတို့ကိုနဲ့ဆက်ဆက်နေတဲ့လူပေါ့ဥမာလုပ်ငန်းတွဲလုပ်နေတဲ့လူတို့ဒါလိုမျိုးလူတွေအနေနဲ့ကလည်းအင်ကားတို့စနေတို့တနင်းငွေတို့ဖြစ်မယ်ဆိုရင်ဒါတတိထားပေးရမယ်ဒီမှာပါနေမှာတခြားနေ့နဲ့နေရတော့အဆင်ပြေတယ်ပေါ့အများသောဖြင့်ကောင်းတာကတောက်ကြဘုတ်တဟူတနင်းလာချန်တာပရီဒီနေ့နဲ့နေရတော့ကိုယ့်အတွက်ကောင်းတဲ့ထင်မပါတယ်ငွေကြီးပိုက်နဲ့ပတ်သက်လို့တခုစိတ်ပူစရာရှိတာကအတိတ်ကဖြစ်ခဲ့တဲ့ငွေကြေးပြဿနာဆိုရင်ကကြတော့ तू ကဟိုအရန်ကြီးပပျောက်သွားဖို့တည်းနည်းနည်းလေးခဲရင်းနိုင်တယ်ပေါ့ဥပမာအရင်တော့ကအကျွေးရှိနေခဲ့တာဆိုတော့ဥပမာဒီလာထဲမှာဆိုဒါမကြည့်နိုင်သေးဘူးဒီလိုလေးတွေတော့ကျွန်တော်တို့ထည့်ပြီးတော့ပြောမယ်ဆိုပြောလို့တော့ရတာပေါ့နော်အဲဆိုငွေကြေးပိုင်းလေးတော့ဒါကောင်းတဲ့ပိုင်းကိုများသောအဖြစ်တော့ရောက်တယ်အဆင်ပြေလာတယ်လို့ကျွန်တော်တတ်မှတ်လို့ရတယ်စိတ်ထဲမှာအခဲမကြည့်ဖြစ်နေရတဲ့ကိစ္စတွေဒါရှိမယ်ဆိုလဲပပျောက်သွားမှာဖြစ်ပါတယ်ခင်ဗျငွေကြေးပိုင်းကတော့ကောင်းပါတယ်မြေတားရေးပိုင်းနဲ့ပတ်သက်လို့ကတော့နှလုံးသားတစ်ခုကြေမွသွားတဲ့အခါမှာကိုယ့်ရဲ့အုံနောက်ကစပြီးတော့မှအလုံးလုံးလာတယ်လို့တတ်မှတ်လို့ရမယ်ဆိုတော့နှလုံးသားနဲ့အုံနောက်ဘယ်ဟာကိုယူချဲ့မလဲဆိုတာစဉ်းစားရမယ့်အပိုင်းလေးတွေကြုံလာတတ်တယ်မြေတားရေးကံကမကောင်းလို့ပြောတာမျိုးတော့မဟုတ်ဘူးကောင်းတဲ့အပိုင်းမှာတော့ပါတယ်ဒါပေမဲ့အဲ့လိုမျိုးအရန်ကြီးအားရတဲ့အနေအထားမျိုးမဟုတ်တာဆိုတော့ကိုယ့်ရကိုကိုရိုင်းအနေနဲ့ကကိုယ့်ရဲ့အခြေအမှအာယုံစိုက်တာမျိုးတိတ်မရှိနေတတ်ဘူးလို့ပြောရမှာဆိုတော့အခြေအထက်ပို့ပြီးတော့မှဦးစားပေးရမယ့်ကိစ္စကိုယ့်ရဲ့မြေတားရေးထက်ပို့ပြီးတော့မှအရေးပေးရမယ့်အရာတွေကိုယ့်ရဲ့ဘဝမှာကြုံလာနိုင်တယ်ဒါအလုပ်ကိစ္စနဲ့ပတ်သက်လို့များသောအားဖြင့်ဖြစ်ကောင်းဖြစ်နိုင်မယ်ဆိုတော့မြေတားရေးပိုင်းနဲ့ပတ်သက်လို့ကတော့တိတ်ပြီးတော့အာယုံမရောက်နိုင်ဘူးဖြစ်တဲ့အတွက်ကြောင့်ချစ်သူရည်သားရှိထားတဲ့သူတွေအနေနဲ့ကတော့ကိုယ့်ရဲ့ချစ်သူရည်သားနဲ့ဆက်ဆက်ပြီးတော့မှစိတ်ငားနေရတာမျိုးလေးဒီကိုယ့်ရဲ့ချစ်သူရည်သားနဲ့ကိုယ့်နဲ့ကြားထဲမှာကစကားတွေဆိုလဲရင်းလို့မပြောပြတော့ဘူးလို့ပြီးတော့တယောက်နဲ့တယောက်နဲ့ကြားမှာနည်းနည်းလေးဝေးကွာပြီးတော့သွေးအေးနေသလိုခံစားမိရတဲ့အခိုက်အတန့်မျိုးတွေကြုံလာတတ်တယ်ဆိုတော့အခြားကိစ္စတွေမှာဥသာပေးမိတာဖြစ်တဲ့အတွက်ကြောင့်အခြေမှာအဆင်မပြေဖြစ်ရတယ်ဒါလေးတော့တစ်ချက်သတိထားရမယ်နောက်တစ်ခုကအချစ်တက်ပို့ပြီးတော့မှဥသာပေးရမယ့်ကိစ္စကြုံလာမှဖြစ်တဲ့အတွက်များသောအားဖြင့်မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေအလုပ်ကိစ္စနဲ့ပတ်သက်တဲ့အရာတွေဒါမျိုးတွေကြုံလာတတ်တယ်ဆိုတဲ့သဘောထားသွားတယ်နှလုံးသားနဲ့အုံနောက်နဲ့အားပြိုင်နေတဲ့ကာလဖြစ်တဲ့အတွက်ကြောင့်ငါသူ့စွန့်လွင်ကောင်းမလားငါသူ့နဲ့ပြန်ကောင်းမလားငါသူ့နဲ့ပြန်တော့ရင်ကောင်းမလားငါသူ့နဲ့အမ်ရေရှည်တော့ကငါသူ့နဲ့ငါလည်းဘယ်လိုဆက်လုပ်ရမလဲဆက်သပြင်းပေါ့ဗျာဒါလေးနဲ့ပတ်သက်လို့လဲစဉ်းစားရမယ့်အပိုင်းတွေကပါလာတယ်ဆိုတော့
မြစ်တာရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့မှအဆင်မပြေဖြစ်နေတဲ့ချစ်သူရီးသားအနေနဲ့ကတော့အုံနောက်နဲ့နှလုံးသားရှင်ပြီးတော့ရွေးချယ်ရမယ်အချိန်တစ်ခုကိုရောက်ရှိလာတယ်လို့ပြောရမှာဖြစ်တယ်။နောက်တစ်ခုကကိုယ့်ကိုယ်ပြန်လဲသုံးသပ်ပြီးတော့မှရင်းကျက်လာတဲ့သဘောတရားဖြစ်တဲ့အတွက်ကြောင့်အချစ်ဆိုရင်းကြည့်ပတ်သက်ရှာဖို့အဓိကအဲဒါလိုမျိုးစိတ်မျိုးတွေများသောအားဖြင့်ဝင်နေတတ်တယ်။အဲအတွက်ကိုယ့်ရဲ့အုံနောက်ထဲမှာဟိုမြစ်တာရေးဆိုတာထက်မြစ်တာရေးကတော့အောက်ဆုံး level လောက်ပါပေါ့နော်။အဲဒီစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စရေးပြီးတော့ငွေကြေးပိုင်းနဲ့ပတ်သက်လို့ငွေပတ်သက်ရှာဖို့အတွက်ရေးဒါတွေကကိုယ့်ရဲ့ပထမဦးစားပေးအနေနဲ့ရောက်နေတာမျိုးတွေဖြစ်တတ်တယ်။ဆိုတော့ကိုယ့်ကိုယ်ပြန်သုံးသပ်ပြီးတော့မှရှင်းချက်လာတတ်တယ်ဆိုပြီးအတိုင်းအတာလေးပါနေတတ်တယ်။အရင်ကလိုမျိုးအချစ်ကိုတိတ်ပြီးတော့အုံနောက်ထဲမှာမရှိတော့ဘူး။အဲဒါလိုမျိုးအခိုက်အတန့်မျိုးတွေဒါပေါ်လာတတ်ပါဖြစ်ပါတယ်။ဆိုတော့ချစ်တဲ့ရားတွေအနေနဲ့ကတော့တတိထားမှာတော့ဆေးဆိုးစိတ်ကောက်ဖြစ်စရာတွေတော့များပါ။ဆေးဆိုးစိတ်ကောက်ဖြစ်စရာစိတ်ခုစရာကိစ္စမျိုးများလာတတ်တယ်။မင်းကအဲ့လိုကြည့်ပဲ၊နင်းကအဲ့လိုကြည့်ပဲ၊နင်းနဲ့ပြောစကားပြောရတာအဲ့လိုအဲအဲ့လိုမျိုးပုံစံမျိုးတွေတရားရုံးတွေကြားထဲမှာစိတ်ဆိုးစိတ်ကောက်စိတ်ခုဖြစ်နေစရာကိစ္စမျိုးတွေကြုံလာတတ်တာ။ဆိုတော့တတိတော်ဘုလိုလိုနေမှာချစ်တဲ့ပြည်သားမရှိတဲ့သူတွေကတော့တာမန်နေရတဲ့ထက်တော့မပူပါဘူးခင်ဗျ။ပညာရေးပိုင်းနဲ့ဆက်သက်လို့ကလည်းကောင်းမွန်တာဖြစ်တဲ့အတွက်ကြောင့်ဒီစနေချက်တဲ့ဘရိတ်တနင်္ဂနွေဘုတ်တို့ဟူတောက်ကြတနင်္လာသာသမီနေနေကပညာရေးပိုင်းနဲ့ပတ်သက်လို့ကလည်းကောင်းတဲ့အပိုင်းကိုရောက်လာမှာ။ဆိုတော့ဆောင်းမနေပိုင်းဖြီးဖို့သင်တန်းတက်ဖို့အတွက်တော့တခုခုသင်ယူလေ့လာဖို့အတွက်တွေတော့ကောင်းတဲ့အပိုင်းကိုပါတယ်။ဒီအတွက်အလောက်ကိုင်းပိုင်းနဲ့ပတ်သက်လို့တော့ကိုယ့်အတွက်ဒီပညာရေးပိုင်းနဲ့ဆက်ဆက်ပြီးတော့မှအလုပ်ထဲမှာလည်းပညာရေးအသက်တွေသင်ယူရတာမျိုးလေးဖြစ်တတ်တယ်။ဒါကောင်းတဲ့အထက်မှာပါတယ်။ဘာသာစကားနဲ့ပတ်သက်တဲ့ကိစ္စတွေဒါအဆင်ပြေတယ်။ပညာရေးပိုင်းနဲ့ပတ်သက်လို့ဒါနိုင်ငံချမ်းမှကြောင်းတက်နေတဲ့သူတွေဆိုလေဒါကောင်းတဲ့အထက်မှာပါတယ်။ဆောင်ပုံမဲ့အင်တာဗျူးတာအောင်နိုင်ကြီးရှိရလို့တက်မှတ်လို့ရမယ်။မချိုင်းချင်းနဲ့မှ GLPD ဆမ်ဝဲလည်းလာတော့မှထင်တယ်။အဲ့ဒါနဲ့ပတ်သက်လို့လည်းအချမ်းမြတ်ဖြစ်တော့မယ်ဆိုတော့ဒါကောင်းတယ်လို့ကျွန်တော်တို့တက်မှတ်လို့ရပါဘောနော်ဒီခေတ်လာပိုင်းထဲမှာပေါ့။အဓိကကောင်းတဲ့ဟာတွေကကျွန်တော်တို့တောက်ကြတနင်္လာကျတာပရီဘုတ်တူလို့ဆိုတာပို့ပြီးတော့မှပညာရေးပိုင်းမှာကောင်းမွန်တယ်လို့ကျွန်တော်တို့တက်မှတ်ရမှာဖြစ်ပါတယ်။ချမ်းမြတ်ပိုင်းနဲ့ပတ်သက်လို့လေးလာမယ်ဆိုရင်တော့ဒူးနာ6နာရီခါနာတာအယူကျော်အာယုံကျော်နဲ့ပတ်သက်တာဥကောင်းပိုင်းမျက်စိမျက်လုံးသွားတဲ့ပုံလေချောင်းနဲ့ပတ်သက်တာဒါလေးနဲ့ဆက်ဆက်ပြီးတော့မှတတိထားရမှာပါ။နောက်တစ်ခုကမိန်ကလေးတွေဆိုလို့ရှိရင်အရေးပြားနဲ့ပတ်သက်တဲ့ယောဂလေးတွေတစ်ချက်တတိထားဖို့လိုအပ်မှာဖြစ်ပါတယ်ခင်ဗျာ။ဒါကတော့ကျွန်တော်တို့ဒီကံကောင်းတဲ့နေနယ်လေးတွေအကြောင်းပါနော်ဆိုတော့ဒါလေးတွေကိုကျွန်တော်နည်းနည်းလေးမျှော်ဝေပေးသွားတာဖြစ်ပါတယ်ခင်ဗျာဒီထဲမှာကသတိထားမဲ့ကိစ္စတွေဆိုလို့ရှင်တော့များသောအားဖြင့်ထွေထူးထူးမျိုးကြီးတော့အဲ့လောက်ဒီတော့မရှိဘူးပါနော်အဲ့လိုမျိုးထွေထူးမျိုးတော့မရှိဘူးအဓိကအောက်လိုက်ငယ်သားတစ်ချက်သတိထားအဲ့ဒါတစ်ခုရှိမယ်အကြီးကနေပတ်သက်လို့ပါတော့အဆင်ပြေတယ်အဓိကအောက်လိုက်ငယ်သားပဲဗျာဒီလားကိုယုံရတဲ့လူတွေကိုယ့်အောက်လိုက်ငယ်သားဒါအဲ့ဒါတစ်ချက်သတိထားဖို့လိုမှာကျန်တဲ့ဟာလေးတွေကတော့သူ့အနေနဲ့သူတို့ကောင်းချိုးပေးရတဲ့ထဲလေးမှာတော့ပါနေပါတယ်ဆိုတော့ယုံကန်လှူရှာစူးစမ်းရင်းနဲ့တိုးတက်လာမဲ့ကာလတစ်ခုကိုယ့်ရဲ့လုံနိုင်ကြိုင်နိုင်သွားအပြေဝအောင်အသုံးချပြီးတော့မှအကောင့်တွေပေါ်လာနိုင်မဲ့ကာလတစ်ခုကိုယ့်ရဲ့အတိတ်ကမကျင်တဲ့ချက်တွေကိုဒါပြန်လဲခြေပပြီးတော့မှအောင်မြင်လာနိုင်တဲ့ကာလတစ်ခုကိုယ့်ရဲ့အတိတ်ကဖြစ်ခဲ့တဲ့ရဟန်တိုက်ခိုက်အနောက်ချက်တွေကိုကျော်လွားဖြတ်ကျော်လာနိုင်မဲ့ကာလတစ်ခုအဲကိုယ့်ရဲ့သီးခံစိတ်တွေဒါဘယ်ပြောမလဲသီးခံစိတ်တွေကနေပြီးတော့မှအဒီယန်းကိုအားအိမ်နေဖြစ်လာပြီးတော့မှကောင်းတဲ့အပိုင်းကိုအဲငါပါကောင်းလဲဆိုတော့ကြောပြနိုင်မဲ့ကာလတစ်ခုလို့ပြောရမှာဆိုတော့ညာတော့အဖြစ်ကတော့ကောင်းတဲ့အပိုင်းကိုပဲသွားနေတာဖြစ်ပါတယ်ခင်ဗျဆောင်းရှောင်းကတော့ကျွန်တော်အများကြီးလို့ပြောရတာမရှိဘူးဗျာအယောင်နေလို့ပါညာလို့ဆိုတဲ့အရင်ကြီးလို့ပြောရတာမရှိဘူးကောင်းပါတယ်အချိုးပိတ်ကနေကိုပြောမယ်ဆိုတော့6ကနေ4ကနေကောင်းချိုးပိတ်ရတယ်မှာပါတယ်ထေပိုင်ထိုးမယ်ဆို6ဆ4ပိတ်တူပါလို့ထိုးကိုအတွက်ဆင်ပြေပါတယ်ခင်ဗျာ Okay ဆိုတော့ဒါလေးကတော့ကျွန်တော်အနေနဲ့ကန်ကောင်းတဲ့နေနယ်လေးတွေအကြောင်းကိုပြပြပေးသွားတာဖြစ်ပါတယ်ခင်ဗျာဘူယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ကျွန်တော် like and share လုပ်ပြီးမှအားပေးထားပါခင်ဗျာအားလုံးကျေးဇူးများတင်ပါတယ်